မင်္ဂလာပါရှင်ကျွန်မတေကာပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဆရာသီရိမြို့နယ်မှာရှိတဲ့အကြောင်းတစ်ကြောင်းမှာချင်းချဆောင်ကပ်ပြီးတော့ဆရာဆရာမတွေကိုရံမှုတဲ့သူနှုတ်ကိုဖမ်းဆီးတဲ့ဆရာအကြောင်းကိုဖော်ပြပေးကြပါမယ်။နေပြည်တော်ဆရာသီရိမြို့နယ်တစ်တက်ဂျေးဝါခြေကံပညာအထက်တန်းကျောင်းဝင်းမှာချင်းချဆောင်ကပ်ပြီးဆရာဆရာမတွေကိုရံမှုနေတဲ့တာဖာကိုဒီနေ့ချုံလ22ရက်မနက်ပိုင်းကရဲတပ်ဖွဲ့ကဖမ်းဆီးခဲ့တယ်လို့သိရပါတယ်။ကျောင်းအောင်ဆရာကြီးရဲ့ရုံးခန်းဝင်ပေါမှာဆက်ကူနဲ့ကျောင်းအောင်ကြီးနဲ့စစ်သားမိမများတိုက်ခတ်ရမယ်တတိထစတဲ့စာသားကိုကျောင်းတန်ရှင်ကြီးပြုလုပ်တဲ့ကျောင်းသားတွေကမြင်ပြီးတော့ဆရာမဖြစ်သူကိုအကြောင်းကြားခဲ့တယ်လို့ရင်းနဲ့နှိစက်တဲ့အတိုင်းဝိုင်းထံကသိရပါတယ်။ကျောင်းထဲမှာလည်းတစ်တက်ကြီးဝါမှာနေထိုင်တဲ့ဦးကျော်မြင့်86နှစ်နဲ့တားဖြစ်သူမောင်ကျော်ခိုင်ဝင်း15နှစ်တို့ကဆရာဆရာမတွေစာသင်မရအောင်ချိန်ချောက်နေတာ။ဆရာဆရာမတွေအပြန်လမ်းမှာတက်မယ်လို့ချင်းချောက်တာကျောင်းမှာစာသင်လို့မရအောင်လုပ်မယ်လို့ချင်းချောက်နေတာကြောင့်ရဲတပ်ဖွဲ့ကဖမ်းဆီးခဲ့တယ်လို့သိရပါတယ်။ဖမ်းဆီးရမိတဲ့သူတွေဖြစ်တဲ့ဖခင်ဖြစ်သူကျော်မြင့်နဲ့တားဖြစ်သူကျော်ခိုင်ဝင်းတို့ဟာပုံမှန်451 905ကကြီး336 294 906တွေနဲ့ရေစင်းရေစကန်မှာအမှုဖွင့်ခံထားရသူတွေဖြစ်ပြီးဖခင်ကတော့ထောင်တန်းနှစ်နဲ့သားဖြစ်သူဟာလူငယ်ပြုပြင်ထိန်းသိမ်းရေးကြောင့်မှတနည်းပြစ်ဒဏ်ကြားခံရာကနေလွမြောက်လာသူတွေဖြစ်တယ်လို့သိရပါတယ်။ဆရာဆရာမတွေနဲ့စာသင်ကြားမဲ့သူတွေကိုထိလိုက်စေဖို့အကြောင်းကိုစံမဖွင့်စေနိုင်ဖို့နိုင်ငံတော်အစိုးရရဲ့အုံချုံမှုရန်ရာပြက်ပြားစေဖို့နိုင်ငံတော်အကြီးညိုပြက်စေဖို့ရည်ရွယ်ချက်ရှိရှိလုံဆောင်ခဲ့တဲ့သားဘာနှုတ်ကိုဖမ်းဆီးအရေးယူထားတာဖြစ်တယ်လို့သိရပါတယ်ရှင့်။ဆက်လက်ပြီးတော့ပြင်းထန်ရက်စက်လုံးနဲ့လောကရန်ရဲ့နှိမ့်ဆက်မှုတွေကိုခံစားကြရတဲ့သူမရဲ့ဘဝအကြောင်းကိုပြောပြလာတဲ့တရုတ်ဆောင်ချူလေးကြောင့်ကိုဖော်ပြပေးကြပါမယ်။ချူလေးကတော့ MRTV4 ဇလန်တွဲလေးနဲ့လူသိများအောင်မြင်လာခဲ့သူဖြစ်ပြီးအခုနောက်ပိုင်းမှာဆိုရင်တော့ကြော်ညာတဲ့ပြင်းရုပ်ရှင်စကားကြီးတွေပါရိုက်ကူးလာရတာဖြစ်ပါတယ်။ချူလေးကအခုလိုအောင်မြင်မှုတွေရရှိလာအောင်အောက်ခြေကနေစူးစမ်းရုန်းကန်ကြရတဲ့သူဖြစ်ပြီးမကြာမီကတော့သူမရဲ့ Facebook စာမျက်နှာမှာဝမ်းနိုင်စရာအကြောင်းတွေကိုရေးသားခဲ့ပါတယ်။ဒီနေ့ဒီချိန်လေးပေါ့မိမိလောကကြီးကိုဆော့ခွာသွားတာဆင်းနဲ့ရှိသွားပြီလွန်ခဲ့တဲ့ဆင်းနဲ့ဇွန်လ2ရက်နေ့နေ့တဲ့အချိန်ဘိုးကလည်းအရှိန်နဲ့ကောင်းနေတော့17နှစ်သားမောင်လေးကလည်းပဲဖျားဆင်ရှိထိုင်ကိုရင်ပရိစိတ်ကျမကလည်းရှိသမျှဂါရာရီယွရင်မောင်လေးကိုစိတ်ချနော်လို့ဂရီတွေပြီးရင်မိမိနှုတ်ဖျားကနေအသက်ထွက်သွားခဲ့တယ်အိမ်တအိမ်ရဲ့သမီးကြီးဖြစ်တဲ့ကျမအသီးနဲ့တရီကိုကပ်ရင်ငိုရဲဆိုတာဘာမှမသိခြေတော်လောက်ညှို့နေတဲ့မွေးရည်တွေအပြေးသွားအိမ်ဘေးကဖုံးဆိုင်လေးမှာမမေ့စီဘူးမိသားစုစားဝတ်နေရတဲ့အတွက်ငွေရှာနေတဲ့မမေ့အတန်တောင်မမေ့လိုက်တဲ့အဖေကိုအကြောင်းကြာမောင်နှမ2ယောက်အဖေကိုတရားပြအောင်ရှိသမျှအမျိုးရင်းစဉ်အကြောင်းကြာရက်ွက်လူချင်းစဉ်အကြောင်းကြာရင်ထုံးနှန်းစင်လာရလုံရတဲ့နိုင်ရင်းဆွေမျိုးမိသားစုများရဲ့အကူအညီနဲ့မတက်ထုံမီးရင်စင်နဲ့ကိုတိုင်းရက်တောင်ဖိဆာရေဘူးလှုပ်လဲကိုတိုင်းနေချစီကွာစီကအစားကိုတိုင်းနောက်ဆုံး9ရက်ပြည့်အမျှပေးတဲ့တိဆွေမျိုးတွေပြန်သွားတဲ့အထိဆိုပါတော့ကျမငိုဖို့တရပြီဒါပေမဲ့ကျမမငိုပြင်လိုက်ပါဟာတာတာနဲ့ကြံခဲ့တဲ့အိမ်နဲ့ကျမဖျားလို့နေခဲ့ပါတယ်ဝဲရလှိတ်တာမမက်ရရတငယ်ချင်းတယောက်ရဲ့အဖေနာရီလှိုက်ဖို့ဖြစ်တဲ့နေ့မှာကျမအယူတယောက်လိုလွတ်ပြီးငိုခဲ့မိပါတယ်အဲ့ဒီကမှရင်ထဲကတင်းထားတဲ့စိတ်တွေရောကြပြီးတော့ကျမငိုနိုင်သွားခဲ့တယ်။ဒါပေမဲ့ဒီနေ့ဒီချိန်ထိကျမရင်ထဲမှာကျမရဲ့မိမိဟာအသက်ရှင်လျက်ရှိနေပါသေးတယ်။မိမိနဲ့နှစ်ယောက်တည်းရိုက်ထားတဲ့ဓာတ်ပုံလေးတစ်ပုံတော့မရှိမိမဲလေပေါ့။ဆိုပြီးတော့ရင်ထဲပေါ်ရေးသားခဲ့ပါတယ်။ဒီဖြစ်ပျက်တွေကြောင့်လည်းပရိသတ်တွေကချူလေးကိုနှစ်သိမ့်အားပေးနေကြတာတွေ့ရပါတယ်။ဆက်လက်ပြီးတော့ချစ်တဲ့ငယ်ချင်းနန်းဆန္ဒလာတော်ရဲ့မွေးနေ့အတွက်ချစ်စရာကောင်းတဲ့မွေးနေ့ဆုမကောင်းတဲ့ဆုမကောင်းတောင်းပေးလာခဲ့တဲ့ကြော်ထက်စောင်းကြောင့်ကိုဖော်ပြပေးကြပါမယ်။အမတွေပို့တရုတ်ဆောင်တွေဖြစ်ကြတဲ့ကြော်ထက်စောင်းနဲ့နန်းဆန္ဒလာတော်တို့ကတော့အနုပညာနယ်ပယ်မှာအောင်မြင်မှုကိုစီရရှိနေတဲ့မိသားမိသမီးတွေဖြစ်ကြပါမယ်။ဒေါင်းရင်ပြန်ပုံမီးမှာစိုင်းလို့ထားခြင်းနဲ့ဇလန်တွေမှာလည်းအတွင်းညီညီတရုတ်ဆောင်ခဲ့တဲ့ကြော်ထက်စောင်းနဲ့နန်းဆန္ဒလာတော်တို့ကအပြင်မှာလည်းခင်မင်းရင်းနှီးကြတဲ့တငယ်ချင်းအရင်ကြီးတွေဖြစ်ပါတယ်။ဒီနေ့ကျွန်တော်ဆက်ကူရင်းနေကတော့နန်းဆန္ဒလာထွန်ရဲ့မွေးနေ့ဖြစ်ပါတယ်။နန်းဆန္ဒလာထွန်ရဲ့မွေးနေ့အတွက်ကြော်ထက်စောက Happy Birthday My Friend Wishing You a Very Happy Birthday and Us Spell It Here Ahead နန်းဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆာမနာကနေတက်စင်ချစ်စရာကောင်းစွာမွေးနေ့ဆုမကောင်းတောင်းခဲ့ပါတယ်။ကြော်ထက်စောနဲ့နန်းဆန္ဒလာထွန်တို့ကတော့အလို့တဲ့အတူတူလုပ်ခဲ့ကြတယ်လို့အပြင်မှာလည်းပဲတယောက်နဲ့တယောက်ခင်မင်းရင်းနှီးကြတဲ့တငယ်ချင်းတွေဖြစ်ပါတယ်။
ဆက်လက်ပြီးတော့နိုင်ငံခြားသားကိုချစ်သူဒေါ်လာနဲ့ပဲနှာခေါင်းရှုံးကျင်ကြတဲ့မြန်မာတချို့ရဲ့အကြောင်းကိုကိုရီးယားပြည်ရနဲ့တကွာပြောပြလာခဲ့တဲ့ပက်ထရီရှာအကြောင်းကိုဖော်ပြပေးကြပါမယ်။ရှာရှာလို့ချစ်စုံနဲ့ခေါ်ကြတဲ့တင်းဆောင်ပေါ်တဲ့ပက်ထရီရှာကိုတော့သိထားပြီးသားဖြစ်ပါပါ။ပက်ထရီရှာဟာဆင်ကျော်သက်ရွယ်လေးကလူပညာလောကတွေကိုဝင်ရောက်ခဲ့ပြီးအခုဆိုရင်အနုပညာလောကမှာနာမည်တကူရရှိနေတာဖြစ်ပါတယ်။ဒီနေ့မှာတော့ပက်ထရီရှာကသူမကိုယ်တိုင်ကြုံခဲ့ရတဲ့တချို့သောစိတ်ဓာတ်သေးသေးတွေအကြောင်းကိုပြောပြခဲ့ပါတယ်။ပထမရှာကတော့ကိုရုံကလည်းညဉ့်ညံနဲ့အောင်းလုံးနေတဲ့ဝိုင်းစဲကြတာ 99.9% ရောက်ကြရခြင်းပဲ။အရင်ကတည်းကကိုက celebrity တယောက်ဆိုပေမဲ့လူမုန်းခံပြီးရှင်းပြပေးပြီးတိုင်းတစ်ပါးနဲ့ချင်းကြိုက်တဲ့မြန်မာအမျိုးသမီးတိုင်းအထင်သေးစရာတွေကိုမြင်နေကြတဲ့ generation ကမကုန်သေးတာလို့ထပ်ပြောမယ်။ကိုတနာယူတိုင်းတခြားသူတွေကိုပါကိုစိတ်နဲ့မနိုင်လိုက်ပါနဲ့ရှင်။စိုက်ကြောင့် relationship ဗန်မရိတ်မှာတိစားလို့မရဘူးရှင်။ last april ကကိုကြုံတွေ့ခဲ့ရတဲ့ experience လေး share လုပ်ချင်တာပါ။ထိုင်လန်မှာကိုရီအတွင်းနှစ်ယောက်မော်တော်ဘိုက်လေးနဲ့သူကအရှိပါမှာကိုကအနောက်ကစီ festival အတွက်အသွားလမ်းမှာမီးပွိုင်အနာလေးရောက်ရောအနောက်ကနေယောက်ျားလေးအုပ်စုလိုက်မြန်မာစကားပြောတဲ့အတန်လေးတွေကြားလို့နှဲကြည့်လိုက်တာဆိုင်ကယ်သုံးလေးစီးကိုအပြည့်ပြည့်စေးလာကြတာယောက်ျားလေးတွေကြည့်ပြီးကိုကတော့ boyfriend ကိုအားရဝမ်းသာနဲ့ပြောပြလိုက်သေးတာအဲ့ဒါငါတို့မြန်မာလူမျိုးတွေတော့ဆိုပြီးတော့အဲ့ဒီဆိုင်ကယ်တစ်စီးပေါ်ကအကောင်တစ်ကောင်ကဟုတ်ပါလမ်းခွဲကိုထွက်ကနေကိုကိုနှာခေါင်းရှုံခေါင်းစခြေစုံကြည့်မျက်စောင်းထိုးပြီးမှထွက်သွားတာယောက်ျားကြီးဒမ်မီနေရှင်သူကတော့အဲ့လိုလွန်လိုက်တာသူ့ကိုယ်သူဂုံယူနေတဲ့မျက်နှာပင်မျိုးပဲကိုဖြစ်အံ့အားတင်သွားတာကိုအရှက်ကိုခွဲသူချစ်နေမှဆိုတာနဲ့အဲ့ဒီကြောင့်ကို boyfriend ကိုတော့လုံးဝမပြောပြရခဲ့ဘူးသူတို့မြန်မာလူမျိုးတွေကဒီလိုအောက်တန်းကြသလားဆိုပြီးမြင်သွားမှရှင်လို့ထိုင်းမှာဆိုရင်ကျမကို Farid နဲ့တွဲတယ်လို့ဆိုပြီးဘသူမှမျက်စောင်းမထိုးဘူးနောက်ပြီးတော့လူမျိုးပေါင်းစုံနဲ့လည်းစုံဘူးလေဘယ်လိုမျိုးမှလည်းမကဲရဘူးကိုအဲ့ဒါလူနေမှုအစဉ်တန်းတဲ့စိတ်ဓာတ်ပဲလူကိုလူလိုမြင်တတ်ဖို့လူတွေကမ္ဘာအနှံ့မှာရှိတဲ့နိုင်ငံအသီးသီးကလူတွေသွားမိကြည့်သူ့လမ်းသူသွားနေတဲ့ခက်ပဲကမာရလာ foreigner နဲ့တွေ့လို့ဆိုပြီး nasty လို့လုံးပြသွားတဲ့သူကမာရလာဆိုရင်ဘသူ့လုံလုံအောက်တန်းကြတယ်ဆိုတာအဖြစ်တစ်ခုပဲထွက်လာလိမ့်မယ်ကိုတွေးမိလိုက်တာကအော်အဲ့ဒီစိတ်ဓာတ်ကြီးနေညာကိုအိမ်ကောင်းထဲမှာနေပြီးလာတာနေလိုက်တာမဟုတ်ဘူး။ဘာလို့ပွင့်လင်းမြင်သာတဲ့နိုင်ငံမှာနေနေသေးလဲပေါ့ဆိုပြီးတော့အဲ့ဒီတော့2023ခုနှစ်လည်းရောက်နေပြီ။အရန်ကြီးတွေမအောကြပါနဲ့တော့စိတ်ဓာတ်လေးတွေပြုပြင်နိုင်ကြရင်အရန်မြင့်မြတ်ကြမှာအမှန်ပါဆိုပြီးပြောပြခဲ့ပါတယ်။ပက်ထရီရှာကတော့သူမကိုနိုင်ငံခြားသားနဲ့ချစ်ကြိုက်နေတယ်ဆိုတာနဲ့ပဲမစီမဆိုင်နှာခေါင်းရှုံးကြတဲ့သူတွေကိုစိတ်ဓာတ်လေးတွေပြုပြင်ဖို့ပြောပြခဲ့တာဖြစ်ပါတယ်။သူမအနေနဲ့လည်းစိတ်ဓာတ်သေးသေးသူတွေကြောင့်နိုင်ငံခြားသားချစ်သူရှေ့မှာမြမအချင်းချင်းအထင်မြင်သိခံရတဲ့အခြေအနေကြီးခံခဲ့ရတယ်လို့ဆိုပါတယ်ရှင်။ဆက်လက်ပြီးတော့39နှစ်ပြည့်မွေးနေ့အမှတ်တရအနေနဲ့မန်လေးမြို့ကပြည်သက်အရောက်တရာကိုရန်ကုန်ကြိုက်တီးကိုအထိတ်ထန်ခေပို့ပေးခဲ့တဲ့စပိုင်းကြောင့်ကိုဖော်ပြပေးကြပါမယ်။တင်းဥဆောင်တဲ့မော်ရယ်စပိုင်းကတော့ငရွယ်စင်ကဲကတွက်လက်ချစ်စရာကောင်းတဲ့အပြုမှုတွေကြောင့်ပဲပြည်သက်တည်ရဲ့ချစ်ခင်မှုကိုရရှိသူဖြစ်ပါတယ်။အသက်အရွယ်တခုရောက်ရှိလာတဲ့ချိန်မှာတော့စပိုင်းဟာအမှုပညာလုံးတဲ့ထက်ဘာသာရေးလုပ်ငန်းတွေကိုပုံမလုပ်ကင်လာခဲ့ပြီးတော့သူမရဲ့ပြည်သက်တည်ရောက်ချင်းစီကိုလည်းအထိတ်ထန်ခီးစဉ်ပို့ပေးခဲ့တာဖြစ်ပါတယ်။ဒီနေ့ကျော်လာ22ရက်နေ့ကတော့ Smile ရဲ့မွေးနေ့ဖြစ်ပါတယ် Smile ကသူမရဲ့မွေးနေ့ကုသိုလ်ဖြစ်နေကျမရဲ့39နှစ်ပြည့်မွေးနေ့အမှတ်တရမန်လေးညောင်ဝင်းဆယ်ပင် Smile အရောက်တရာကိုရွှေကုန်းကြိုက်ထီကိုအဓိဋ္ဌာန်ကြီးစဉ်ခါမဲ့ပို့ဆောင်ပြီးကုသိုလ်ပြုပေးခဲ့ပါတယ်နောက်လည်းအဓိဋ္ဌာန်နဲ့ကုထံပို့ဆောင်နိုင်အောင်ကြိုးစားပါမယ်ရှင်ပို့ဆောင်ပေးတဲ့ရွှေချမ်းစင်ပင်ကိုလည်းပဲကျေးဇူးတင်ပါတယ်ဆိုပြီးပြောပြခဲ့ပါတယ်စပိုင်းကတော့သူမရဲ့အသက်39နှစ်ပြည့်မွေးနေ့မှာအမှတ်တရအနေနဲ့မန်လေးမြို့ကပြည်သက်အရောက်တရာကိုရန်ကုန်ကြိုက်တီးကိုအဓိဋ္ဌာန်ကြီးစဉ်အခါမဲ့ပို့ဆောင်ပေးခဲ့တာဖြစ်ပါတယ်။စပိုင်းတရောက်မွေးနေ့ကစလို့တက်ရှိကျမ်းပါပြီးဒီထက်မကလူတန်းတွေပြုလုပ်ပေးနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့ကမ္ဘာပေါ်မှာအချင်းအဆုံလူသားလေးတတရွေအတွက်အကောင်းဆုံးဖန်လေးပေးမယ်ဆိုတဲ့သတိရှင်သန်ကြောင်းကိုဖော်ပြပေးကြပါမယ်။မော်ဒယ်သေဆောင်သတိရှင်သန်ကတော့တိုင်းရင်းသူတယောက်ပေးပြီးမျက်လုံးမျက်ကုံလှလာတယ်အရန်ချုံမသူတယောက်ဖြစ်နေထင်ရှားသူဖြစ်ပါတယ်အခုဆိုရင်တော့အင်အားကြပြီးတာလေးတယောက်မွေးဖွားထားပြီးဖြစ်တဲ့သရီရှင်သားဟာလက်လုံးမှာတော့အမှုပညာလှူရှားမှုတွေကိုခဏတာရန်နာထားလျက်ရှိတာဖြစ်ပါတယ်ကျော်လာ22ရက်နေ့ကတော့သရီရှင်သားရဲ့တုံးတဲ့သောတာလေးရဲ့ကိုလာပြေမွေးနေ့ဖြစ်ပါတယ်သရီရှင်သားကတော့သူမရဲ့တာလေးရဲ့အတွက်ကမ္ဘာပေါ်မှာကျမအချင်းဆုံးလူသားလေးဒီနေ့ဆိုရင်ကိုလာပြေပြီလေအဖေနဲ့အမေအတွက်သားအတွက်အကောင်းဆုံးကြိုးစားပါမယ်အရန်ချစ်တဲ့သားလေးဆိုပြီးမှတ်တရမွေးနေ့ဆုမကောင်းတောင်းခဲ့ပါတယ်။သရီရှင်သားကတော့ကမ္ဘာပေါ်မှာအချစ်အဆုံလူသားတွေတသားရေးအတွက်ပေါင်းစုံစူးစမ်းဖန်တီးမယ်လို့ပြောပြခဲ့တာဖြစ်ပါရှင်။